ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းတစ်ခုကကြတော့ဒီအမေရိကန်စစ်အခြေစိုက်စခန်းတွေကိုဒီဂျပန်မှာဆန္ဒပြနေတယ်ဆိုတဲ့သတင်းအကြောင်းရပါဒီဂျပန်နိုင်ငံရဲ့အိုကီနာဝါကျွန်းမှာအမေရိကန်စစ်အခြေစိုက်စခန်းတွေရှိနေတာနဲ့ပတ်သက်ပြီးတော့ဂျပန်လူမျိုးတွေကဆန္ဒပြနေကြတယ်ဆိုပြီးတော့သိရပါတယ်ဒါဆိုရင်ဒီဂျပန်မျိုးသမီးတူအသက်ခံရမှုနဲ့ပတ်သက်ပြီးတော့အခြေစိုက်စခန်းမှာလုပ်နေတဲ့ဒီအရက်ဖက်ဝန်ထမ်းတကူကိုဒီရပ်ဝန်န်းတူကိုမတင်ငါမှုနဲ့ဂျပန်ရဲတပ်ဖွဲ့ကနေဖမ်းဆီးပြီးနောက်မှာဒါနောက်ဆုံးပြုလုပ်တဲ့ဆန္ဒပြမှုတွေလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ဆယ်စုနှစ်နှစ်ခုအတွင်းမှာဂျပန်နိုင်ငံမှာဖြစ်ပွားတဲ့အကြီးဆုံးဆန္ဒပြမှုလို့ယူဆနိုင်တဲ့ဒီဆန္ဒပြပွဲဟာဂျပန်အမေရိကန်နှစ်နိုင်ငံရဲ့ဆက်ဆံရေးကိုရော့ကျစေမဲ့အခြေအနေအသစ်တစ်ခုဖြစ်သလိုရေချောင်းဆိုင်ရာအမေရိကန်လေတပ်အခြေစိုက်စခန်းကိုကျွန်းရဲ့လူနည်းတဲ့နေရာကိုပြောင်းရွှေ့မဲ့အစီအစဉ်ကိုလည်းချိန်ချောက်နေတာဖြစ်ပါတယ်လေတဲ့အခြေစိုက်စခန်းပြောင်းမဲ့နေရာအနီးမှာနေထိုင်တဲ့ဒေသခံတွေကတော့စူညံတန်တွေထွက်လာနိုင်တာပတ်ဝန်းကျင်ညဉ့်ဉန်းနိုင်တာနဲ့ရာဇဝတ်မှုတွေလည်းဖြစ်လာနိုင်တယ်ဆိုပြီးတော့စခန်းအခြေချရေးကိုကန့်ကွက်နေကြတယ်လို့စခန်းပြောင်းရွှေ့မဲ့အစီအစဉ်ဟာလည်းဆိုင်းငံ့ထားရတာဖြစ်ပါတယ်ဒီမှာဆိုရင်ဒီအခြေစိုက်စခန်းကပေါ့နော်အရက်ဘက်ဝန်ထမ်းကဒီပြီးခဲ့တဲ့လကတည်းကနေပြီးတော့ဖန်ဆီးခံခဲ့ရတာဖြစ်ပြီးဒီလိုဖန်ဆီးခံပြီးနောက်မှာဆိုရင်ဒေသခံတွေရဲ့ပေါ့နော်ဒီဒေါသတွေဖြစ်ဖြောက်ပေးဖို့အတွက်အမေရိကန်စစ်တပ်အနေနဲ့ကလည်းပဲသူတို့ရဲ့အခြေစိုက်စခန်းတွေမှာအရက်တောက်တာတွေနဲ့ပတ်သက်ပြီးတော့တားမြင်ခဲ့တယ်ဆိုပြီးတော့လည်းပဲသိရပါတယ်ဒါမှမဟုတ်လည်းပဲဒီအမေရိကန်ရှစ်တပ်သားတယောက်အရက်တောက်ပြီးတော့ကားမောင်းမှုနဲ့မတင်ကာပြီးတော့အဖမ်းခံရပြီးနောက်မှာဆိုလို့ရှိရင်ကုလမိုစီဆက်ဆံရေးရာဆိုရင်လည်းပဲရော့ကျနေတာဖြစ်တယ်ဆိုပြီးတော့လည်းပဲသိရပါတယ်ဒီအိုကီနာဝါမှာအမေရိကန်ဒီနိုင်ငံသားအနေနဲ့ကပေါ့နော်ဒီ9000လောက်ထိဒါရှိနေတာဖြစ်ပြီးတော့အမေရိကန်စစ်အခြေစိုက်စခန်းတွေမှာအလုပ်လုပ်နေတဲ့အရက်ဖက်နဲ့စစ်ဘက်ဝန်ထမ်းရာဆိုလို့ရှိရင်ဒါ3000လောက်ထိကိုပဲရှိနေတာဖြစ်တယ်ဆိုပြီးတော့လည်းပဲသိရပါတယ်ခင်ဗျ